อมายังเย็นนะติ้งไม่ใจบุ๋วเนาะไม่ใจบุ๋วสุดาแต่อามาวุ้นแล้วมาวุ้นเพียบบุ๋วคุณเอาไปเนาะกูยาวเนี่ยใส่เนี่ยมาอ๋อคุณละดีอย่างเก่าเนี่ยพิซซี่ดีด้วยดารู้กงสันดีไซน์สันเนี่ยพิซซี่ดีด้วยเลยสุดเนาะอามาวุ้นวุ้นพี่ว่าสูบเยอะแต่อามาใจลาบีบ่เนาะညီမလေးနဲ့ကနိုင်ရှင်က live stream ပူရလေတခါစိတ်ထားလည်းအရင်ကောင်းတယ်သူတယောက်တည်းမဟုတ်ပေါ့နော်တမိသားစုလုံးအကုန်လုံးကစိတ်ထားကောင်းတယ်အာမာမာနာလည်းမကြည်ဘူးပြီးတော့ customer တွေအပေါ်မှာလည်းတေးစချာလေးသူတို့စေတနာထားပြီးတော့လုပ်ပေးတယ်ပေါ့နော်အဲ့လိုမျိုးလေးတွေ့တယ်အဲ့ဒီအတွက်ကိုဇောရဒီကအခုဒီနေ့စဖွင့်တဲ့နေ့မှစပြီးတော့နှစ်ပေါင်းများစွာအမ်သမီးရဲ့ဇွဲဆိုတာကတားလေးရဲ့နာမည်ယဒီကသမီးလေးရဲ့နာမည်ပေါ့နော်အဲ့ရအောင်ပေါင်းထားတဲ့အတွက်သူတို့တားသမီးတွေအဆက်ဆက်အထိအများကြီးတည်တတ်ပါစေလို့ဆုတောင်းပေးပါရရှင်။ तू ကလက်ရာကသူကအရန်ဆန်းတက်တဲ့ပစ္စည်းလေးတွေကဈေးတတတလေးနဲ့ကြွားတယ်ပေါ့နော်။ဒီဘရက်ကလေးတွေဆိုလဲနှစ်ချက်သားဆိုတော့နှစ်ချက်သားဆိုပေမဲ့ तू က30-40လောက်ပဲရှိပဲဆိုပေမဲ့ तू ကပစ္စည်းလေးကကြွားဝါတယ်ပေါ့နော်ပွဲတက်လို့ရတဲ့အထိသူစီကပစ္စည်းလေးတွေကလက်ရာလေးတွေအရန်သေးတက်တယ်နောက်တစ်ခုကကြတော့ခစ်မီဆန်းတက်တယ်ပေါ့နော် brand ဆိုလဲ brand design လေးတွေထွက်တယ်အဲ့လိုမျိုးလေးနဲ့ဆိုတော့ရွှေဆိုတော့ကျွန်တော်ကပုံတုံးကြီးတွေဖြစ်တယ်လေအခုကျတော့ဒီရွှေလေးကိုမှပုံဆန်းဆန်းလေးတွေပေါ့အဲ့လိုမျိုးလေးနဲ့ထွက်လာတယ်အဲ့အတွက်ကိုရွှေဝတ်တဲ့သူတွေရွှေချစ်တဲ့သူတွေလည်းအဆင်ပြေတယ်နောက်တစ်ခုကကျတော့ကြောက်မြတ်တို့စိန်တယ်တို့ဆိုလဲစိန် quality လည်းအရန်ကောင်းတယ်ကြောက်တွေဆိုလဲအရန်ကောင်းတယ်ပြီးတော့ဈေးတွေဆိုလဲအရန်သင့်တယ်အမတို့ကျတော့နေတူကရောင်းနေရတာဆိုတော့လေအဲတိနေပြီပေါ့နော်သူတို့ဈေးလေးတွေဆိုတော့အရန်အဆင်ပြေတယ် customer တွေအတွက်လည်းအဆင်ပြေတယ်အဟိုနော်ဟိုအမတို့ရောင်းပေးတဲ့သူတွေအတွက်ကလည်းမျက်နှာပန်းလှတာပေါ့အခုကအမပြောသလိုပဲပေါ့နော်ဟိုဟာယတနာပေါ့ပိုင်ရှင်ယတနာကညီမလေးကအသက်ငယ်ပေမဲ့အရန်လုံးလုံးတဲ့ညီမလေးပေါ့เนาะပြီးတော့ပုံပုံလင်းလင်းရှိတဲ့အမားလိုလိုပဲပေါ့เนาะစကားပြောရင်ဟော်ဟော်ထိုင်းတိုင်းဆိုတော့အမားတို့လိုအမားတို့လိုတိုက်ပုံစံချင်းတူတော့အမားတို့နဲ့အလုပ်လုပ်ကြတာအဆင်ပြေတယ်ဒီအပြင်ကိုသူကပတ်စံရှိပေမဲ့အရန်ဟိုဟိုမောင်းမာတဲ့တဲမှာမပါဘဲနဲ့အားလုံးကိုအဆင်တန်တန်းနဲ့ပေါ့เนาะဆက်ဆံနဲ့သူ့တယောက်တည်းမှမဟုတ်သူ့တမိသားစုလုံးဆက်ဆံတာအရန်အဆင်ပြေတယ်ပေါ့ဟုတ်ဟုတ်တယ်ရှိတယ်ညီမအာသူတို့အမနဲ့မေပကြီးနဲ့ဟိုအဲ့လိုမျိုးတပတ်မှ2ရက်2ရက်စီယူဖို့အစီအစဉ်ရှိတယ်အခုအမတို့ပြောနေရပေါ့နော်အဲ့ဒါလေးလည်းရက်ကလေးနဲ့ညှိပြီးတော့ပေးရမှာပါအမအရင်ရေနာတိတ်မကြိုက်ဘူးပေါ့နော်မကြိုက်ဘူးဆိုတာတည်းအမဝစ်လည်းမဝစ်ဖြစ်ဘူးအခုနောက်ပိုင်းတော့ကိုရောင်းတဲ့ဆိုင်နေမှာဟော quality အရင်ကောင်းတဲ့ပစ္စည်းတွေတွေ့တာတို့ပုံစံဒီဇိုင်းစမ်းတဲ့ပစ္စည်းတွေတွေ့တယ်ဆိုတော့အမဝယ်ဝယ်ပြီးတော့စုပြတ်တယ်အမကြိုက်လာပြီပေါ့နော်ဝမ်းစားဟုတ်တော့အဲ့လိုမျိုးဆိုတော့အမအနေနဲ့ဒါဘယ်လိုမျိုးလေးခံယူထားလဲဟုတ်တယ်ညီမဟိုကအမလည်းဝဲသားဝဲတာပေါ့နော်ဟိုအမမဝစ်ဖြစ်ပါအောင်အာကိုမိန်ကလေးဆိုတော့လေဟိုမြင်တဲ့အခါမှာကြိုက်သွားတဲ့အခါမှာအမဝဲဖြစ်တယ်ဒါပေမဲ့ဒါတကယ်မရှိတဲ့အခါမှာမိသားစုအတွက်တော့လည်းကောင်းကျမ်းမာရေးအတွက်တော့လည်းကောင်းကိုမိဘတွေအတွက်တော့ကောင်းလိုအပ်တဲ့အခါကျရင်အမတို့ဘယ်လိုပဲဖြစ်ဖြစ်ဒါဝမ်းစားအနေနဲ့အသုံးပြရမှာပေါ့ဒီတိုင်းဆိုရင်အမတို့သုံးနဲ့တည်းကိုပါသွားမှာပဲမသိအဲ့တော့ဒါလေးတွေမသိမသားလေးဝဲစုထားလိုက်တဲ့အခါကျတော့တချိန်ချိန်ကျရင်ကိုသားသမီးတွေအတွက်ကိုမိသားစုအတွက်ဆိုပြီးတော့အသုံးဝင်တယ်လေအဲ့အတွက်ကိုအမတို့ကလည်းနည်းနည်းပါးပါးစုဖြစ်တာပေါ့နော်မျက်စိရှိမှလည်းမြင်ရတော့သုံးလိုက်မဲ့အတူတူအာဒါလေးငါဝယ်ထားလိုက်မယ်ဟဲ့ဆိုပြီးတော့စုဖြစ်သွားတာပါဟုတ်အမကမိန်းကလေးမမွေးထားတော့လေယောက်ျားလေးဆိုတော့သူတို့အတွက်ကတော့တိတ်ပြီးကြိုက်မဲ့ပုံတော့မပေါ်ဘူးဒါမဲ့ခုနကပြောသလိုပဲပေါ့ဒါတွေကတစ်ချိန်မရှိတဲ့အခါမှာထုခွဲရောင်းချတာသူတို့ရဲ့ပညာရေးပဲဖြစ်ဖြစ်သူတို့ရဲ့နေထိုင်ရေးပဲဖြစ်ဖြစ်ဆိုတော့ဒါအသုံးဝင်တယ်လေအဲ့အတွက်ကိုစုထားတာသူတို့ကတော့ယောက်ျားလေးတွေဖြစ်တဲ့အတွက်သူတို့ကြိုက်မှာတော့မဟုတ်နိုင်ရှင်ကဟိုအင်တာဗျူးတွေပါရင်မဖြေတာတော်တော်ကြာပြီမဖြေလည်းမဖြေဘူးပေါ့နော်တော်တော်ကြီးကိုရက်ထားတာဒါအခုဇွဲရဲ့ဒီအတွက်ကိုအမဖြေပေးတာပါအဲ့တော့ဇွဲရဲ့ဒီဒီထက်ပို့ပြီးတော့ပေါ့နော်ဒီနေ့မှစနောက်နှစ်ပေါင်းများစွာအထိသူတို့ရဲ့သားသမီးတွေအထိမြင်းမြစ်တွေအထိဒီဆိုင်ကြီးကဆက်လက်ပြီးတော့အတွန်းရှည်ပါစေဒီတက်ဆိုင်ခွဲတွေအများကြီးဖွင့်နိုင်ပါစေလို့ဆုတောင်းပေးပါရစေကျေးဇူးပါကျေးဇူးပါဟုတ်